အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ကျွန်တော် Windows 10ကိုကွန်ပျူတာမှာဘယ်လို install လုပ်ရမလဲဆိုတဲ့ဟာကိုကျွန်တော် step by step တစ်ဆင့်ချင်းကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ channel ကို like and subscribe လေးပေးကြဖို့ဖိတ်ခေါ်ချင်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ Windows 10 ISO this image file လို့ပါတယ်အဲဒီ file ကိုဘယ်လို download ရမလဲဆိုတဲ့ဟာကိုမသိလို့ရှိရင်ကျွန်တော်ဗီဒီယိုညာဘက်ပေါ်က link ကိုနှိပ်ပြီးတော့မှသွားကြည့်လို့ရပါတယ်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ဒီ download လုပ်လို့ရတဲ့ ISO file ကို Bootable USB လုပ်ဖို့လိုပါတယ် USB လုပ်ဖို့တော့ကျွန်တော် manual လုပ်လည်းရတယ်ဒါပေမဲ့ဒီနေ့ဗီဒီယိုမှာတော့ကျွန်တော်ကဒီရဲ့ software ပေါ့နော်ဒီရဲ့ software ကိုအသုံးပြုပြီးတော့မှမိတ်ဆွေတွေကိုလုပ်ပြပေးသွားမှာဖြစ်ပါတယ်โอเคကျွန်တော်နေ့တက်ရ browser ကိုဖွင့်ပြီးတော့မှဒီ website ပေါ့နော် rufus.isc ဆိုတဲ့ website ကိုတွားလိုက်ပါအဲ့ဒီကနေပြီးတော့မှကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်ကဒီ portable version ကိုပဲကျွန်တော် download လုပ်လိုက်ပါမယ်ကျွန်တော်က download လုပ်ပြီးသားဆိုတော့ကျွန်တော်ဒီမှာထပ်ပြီးတော့မပြတော့ဘူးเนาะဒါကို download လုပ်ပြီးလို့ရှိရင်တော့ကျွန်တော်တို့ portable USB ကိုကျွန်တော် create လုပ်ချမှာဖြစ်ပါတယ်โอเคကျွန်တော် download လုပ်ပြီးသွားပြီဆိုလို့ရှိရင်တော့ USB ကို computer မှာထိုးပြီးတော့မှဒီ software လေးကိုဖွင့်လိုက်ပါပြီးရင်ကျွန်တော်ဒီမှာပေါ့နော် this or ISO image ဆိုတဲ့ညကို select လုပ်လိုက်ပါပြီးလို့ရှိရင်တော့ကျွန်တော်ဒီမှာပေါ့နော် select ဆိုတဲ့ညကိုနှိပ်ပြီးတော့မှကိုယ့်ရဲ့ဒီ ISO ရှိတဲ့ညကိုနှိပ်ပြီးတော့မှ open ဆိုတာကိုနှိပ်လိုက်ပါ okay ပြီးလို့ရှိရင်တော့ကျွန်တော်ဒီမှာပေါ့နော် partition scheme ဆိုတဲ့ညမှာကျွန်တော်တို့ MBR ရှိတဲ့ GPT ရှိတယ်ပေါ့နော်MBR ကတော့ကျွန်တော်တို့ storage ကို 2TB ထိပဲ support ပေးတယ်ပေါ့နော်နောက်ပိုင်းထွက်တဲ့ computer တွေတော်တော်များများမှာတော့ကျွန်တော်တို့ဒီ GPT ကိုသုံးပြီးတော့ဒီဖုတ်တက်ကြတယ်ပေါ့နော်ဘာလို့လဲဆိုတော့ GPT ကပို့ပြီးတော့လည်း stable ဖြစ်တယ်နောက်ပြီးတော့ရှင်သူက storage ကိုလည်းကျွန်တော်တို့ 9 zettabyte ထိ support ပေးတယ်ပေါ့နော်ပြီးကျွန်တော်ဒီ target system မှာတော့ကျွန်တော်တို့ UEFI file ကိုပဲထားပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတကယ်နာမည် change နေဆိုလည်းကျွန်တော်ဒီမှာ change လုပ်ရတယ်ကျွန်တော်ဘာမှမပြောင်းတော့ဘူးပေါ့နော်ဒီ video မှာတော့ပြီးရင်ကျွန်တော် start ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါမယ် okay ဒီကတော့ကျွန်တော်တို့ customize လုပ်တာဖြစ်ပါတယ်ကျွန်တော်တို့ဒီလက်ရှိသုံးနေတဲ့ user နဲ့ပေါ့နော်ကျွန်တော် language တူတူထားမယ်ဆွေနာမည်တူတူထားမလားလို့ကျွန်တော်တို့ပြောချင်တာဖြစ်ပါတယ်ကျွန်တော်ဒါတွေမထားပါဘူးပေါ့နော်ကျွန်တော်ဒါ okay ပဲနှိပ်လိုက်မယ်နောက်ပြီးလို့ရှိရင်ဒီကတော့ကျွန်တော်တို့ USB ထဲမှာရှိတဲ့ data တွေအားလုံးကို format လုပ်မယ်လို့ပြောချင်တာဖြစ်ပါတယ် okay လို့ပဲနှိပ်လိုက်မယ်ပေါ့နော် okay ဆိုလို့ရှိရင်ကျွန်တော် USB stick ကို format ဆက်ရိုက်နေပြီဖြစ်ပါတယ်ကျွန်တော်တို့ဒီ PHP ပေါ့နော်ခဏလေးစောင့်အောင်မှာဖြစ်ပါတယ်โอเคနောက်ဆုံးတော့ကျွန်တော်တို့ပြီးတော့ပြီပေါ့နော်ပြီးတော့ပြီဆိုလို့ရှိရင်ကျွန်တော်ကွန်ပျူတာမှာတက်ပြီးတော့မှကျွန်တော်တို့ဒီ installation ကိုစလိုက်ကြရအောင်โอเคကျွန်တော်တို့ကွန်ပျူတာမှာထိုးပြီးတော့ပြီဆိုလို့ရှိရင် power close နေပြီးတာနဲ့ကျွန်တော်တို့ဒီ F1 ပေါ့နော်တချို့ကလည်းကျွန်တော်တို့ဒီ escape တချို့ကလည်း delete ပေါ့နော်ကျွန်တော်ကတော့လက်ရှိ enter ကိုပဲနှိပ်ပြီးတော့မှဒီမှာပေါ့နော်ခုဆိုရင်ကျွန်တော်တွေ့ရတယ်ကျွန်တော် BIOS ချက်ကိုမှာဆိုတဲ့အတွက်ကျွန်တော်တို့ F1 ကိုပဲနှိပ်လိုက်ပါမယ်နောက်ပြီးလို့ရှိရင်တော့ကျွန်တော်တို့ security ဆိုတဲ့ညကိုနှိပ်ပြီးတော့မှ secure boot ဆိုတဲ့ဟာကိုနှိပ်လိုက်ပါနောက်ဆက်အနေနဲ့ကတော့ကျွန်တော်တို့ဒီ secure boot ဆိုတဲ့ဟာကိုကျွန်တော် disable ပေးလိုက်ပါနောက်ပြီးတော့လို့ရှိရင်တော့ကျွန်တော်တို့ back ပြန်ထွက်ပြီးတော့ဒီ startup ဆိုတဲ့နေရာက boot ဆိုတဲ့နေရာကိုတွားလိုက်ပါပြီးလို့ရှိရင်တော့ကျွန်တော်ဒီမှာပေါ့နော်ကို bootedမဲ့ device ကိုရွေးပေးရမှာဖြစ်ပါတယ်အခုမှကျွန်တော်က CD ကိုတက်ချင်တယ်ဆိုလို့ရှိရင် CD ကို select လုပ်ပြီးမှ shift နဲ့တစ်ကိုနှိပ်လိုက်လို့ရပါတယ်တကယ်တော့အောက်ပြန်ပို့ချင်ကျွန်တော်တို့ shift နဲ့2နဲ့ပေါင်းပြီးတော့ပို့လိုက်လို့ရပါတယ်ဆိုလို့ရှိရင်ဒီမှာပေါ့နော်ကျွန်တော်တို့ဒီ HDD generic flash disk ဆိုတဲ့ဟာကကျွန်တော်ရဲ့ USB stick ဖြစ်ပါတယ်နောက်ပြီးလို့ရှိရင်တော့ကျွန်တော်တို့ဒီ bootable USB create လို့တုန်းက UEFI ကိုရွေးခဲ့တဲ့အတွက်ကျွန်တော်ဒီမှာပေါ့နော် UEFI နဲ့ legacy ဆိုတဲ့နေရာမှာကျွန်တော် UEFI ကိုပဲရွေးပေးရမှာဖြစ်ပါတယ်okay ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ keyboard ကနေ F10 ကိုနှိပ်ပြီးတော့မှ yes ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါ okay ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ restart ချပြီးတော့မှကျွန်တော်ကတော့ဒီမှာပေါ့နော် enter ကိုခောက်ပြီးတော့မှ F12 ကိုနှိပ်လိုက်ပါမယ်များသောအားဖြင့်ကျွန်တော်တို့ computer တွေကတော့ F12 ဒါမှမဟုတ်လို့ရှိရင် ESC လို့ခေါ်တဲ့ escape ပေါ့နော်အဲ့ဒါကိုနှိပ်ပြီးတော့မှကျွန်တော်တို့ဒီ protection device ကိုရွေးပေးရမှာဖြစ်ပါတယ်okay ကျွန်တော်ပို့တက်လာလို့ရှိရင်ဒီနေရာမှာကျွန်တော်နိုင်ငံတွေ language တွေရွေးပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဘာမှမရွေးတော့ဘူးပေါ့နော်ကျွန်တော် next ကိုပဲနှိပ်လိုက်ပါမယ်နောက်ပြီးရင်တော့ကျွန်တော် install ဆိုတဲ့ဟာကိုနှိပ်လိုက်ပါမယ်ဒီမှာတော့ကျွန်တော် I don't have a product key ဆိုတဲ့ဟာကိုပဲနှိပ်လိုက်ပါမယ်ဒီဗီဒီယိုမှာတော့ကျွန်တော်က Windows 10 Pro ကို install လုပ်ပြပြီးသွားမှာဖြစ်ပါတယ်နောက်ပြီးရင်တော့ I accept the license terms ဆိုတဲ့ဟာကို select လုပ်ပြီးတော့မှ next ကိုပဲနှိပ်ပါမယ်ဒီဗီဒီယိုမှာတော့ကျွန်တော် custom installation နဲ့ပဲသွားပါမယ်ဒီစင်မှာတော့ကျွန်တော်တို့ hard disk ကို partition ပိုင်းကြမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီ Windows အတွက်ကို 100k ပေါ့နော်ကျွန်တော် kit တရားပေးလိုက်မှာဖြစ်ပါတယ်ကျွန်တော် kit တရားဆိုလို့ရှိရင်တော့ကျွန်တော်တို့ Windows OS installation အတွက်ကလုံလောက်ပြီးဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်တို့ apply ဆိုတဲ့ဟာကိုနှိပ်လိုက်ပါမယ်ကျွန်တော်တို့ဒါကကျွန်တော်ဒီ hard disk ကိုကျွန်တော် format ရမယ်လို့ပြောချင်တာဖြစ်ပါတယ်ကျွန်တော် okay ကိုနှိပ်လိုက်ပါမယ် okay ဆိုလို့ရှိရင်ကျွန်တော်တို့ partition ပိုင်းလုပ်ပြီးတော့ဖြစ်ပါတယ်ကျွန်တော်ဒီမှာ next ကိုပဲနှိပ်လိုက်ပါမယ် okay ဆိုလို့ရှိရင်ကျွန်တော်ဒီမှာပေါ့နော် installation ကတော့စနေပြီဖြစ်ပါတယ်ကျွန်တော်ဒီမှာ PHP ခဏလေးစောင့်ရမှာဖြစ်ပါတယ်
Okay installation ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ set ကို restart လုပ်ရမှာဖြစ်ပါတယ် Okay နောက်ပြီးတော့လို့ရှိရင်တော့ကျွန်တော်နိုင်ငံရွေးမယ်နောက်ပြီးလို့ရှိရင်တော့ကျွန်တော် keyboard ပေါ့နော်နောက်ပြီးရင်တခြား keyboard app လားဆိုရင်ကျွန်တော်ကတော့ skip လုပ်လိုက်ပါမယ်ဒီစီမှာတော့ကျွန်တော်တို့ wifi မချိန်ပါဘူး I don't have internet ဆိုတဲ့ဟာကိုပဲနှိပ်လိုက်ပါမယ် Okay ဒီနေရာမှာလည်းကျွန်တော်က continue with limited setup ဆိုတဲ့ဟာကိုပဲနှိပ်လိုက်ပါမယ် username ကိုတော့ကျွန်တော်က channel နာမည်ပဲပေးလိုက်ပါမယ်ပြီးရင်တော့ next ကိုပဲနှိပ်ပါမယ်ကျွန်တော်ဒီဟာက stamp ပြတာဆိုတဲ့အတွက် password ကိုတော့ကျွန်တော်မပေးတော့ဘူးတကယ်လို့ပေးချင်တယ်ဆိုရင်တော့ password ကိုပေးပြီးတော့မှ next ကိုပဲနှိပ်လိုက်ပါ Okay ဒီဟာကတော့ကျွန်တော်တို့ Microsoft ကိုကိုယ့်ရဲ့ location ကိုသုံးခွင့်ပေးမလားလို့ပြောတာဖြစ်ပါတယ်ကျွန်တော်ကတော့သုံးခွင့်မပေးပါဘူး no ပဲနှိပ်လိုက်ပါမယ်ပြီးလို့ချင်းကျွန်တော် find my device ကိုလည်းကျွန်တော်မသုံးပါဘူး no ပဲဆက်နှိပ်ပါမယ်ဒီတန် connect ကိုလည်းကျွန်တော်မပို့ဘူးပေါ့နော်ကျွန်တော်လိုရတဲ့ဟာပဲပို့ပါမယ်ပြီးရင် next ကိုပဲဆက်နှိပ်ပါမယ်ပြီးရင်ကျွန်တော် improve link ရဲ့ typing ကိုလည်းကျွန်တော် no ပဲနှိပ်ပါမယ် okay ဒီဟာကိုလည်းကျွန်တော် no ကိုပဲထားလိုက်မယ်ပြီးရင် accept ကိုနှိပ်လိုက်ပဲပြီးရင်ကျွန်တော် advertising ID ကိုလည်းကျွန်တော်မသုံးဘူးပေါ့နော် no ပဲနှိပ်မယ်ပြီးလို့ရှိရင်တော့ quota ကိုလည်းကျွန်တော်မသုံးဘူးပေါ့နော် now ကိုပဲနှိပ်လိုက်ပါမယ်ပြီးတော့ကျွန်တော်ခဏလေးစောင့်အောင်ဖြစ်ပါတယ် Okay ဒီလိုပုံစံနဲ့တွေ့ရပြီဆိုလို့ရှိရင်ကျွန်တော် Windows 10ကိုကွန်ပျူတာမှာ install လုပ်ပြီးတော့ပြီဖြစ်ပါတယ် Activation လုပ်နည်းကိုတော့ကျွန်တော် share ကကျွန်တော် channel မှာတင်ပေးပြီးသားဖြစ်ပါတယ်တကယ်လို့အဲ့ဒီ video ကိုမကြည့်ရသေးဘူးဆိုရင်ဒီ video ညာဘက်ပေါ်က link ကိုနှိပ်ပြီးတော့မှသွားကြည့်လို့ရပါတယ်ကျေးဇူးများတင်ပါတယ်